င်းမှာတော့2022ခုနှစ်ကထွက်ရှိထားတဲ့ Hassan Dhirubha လို့အမည်ရတဲ့အချစ်နဲ့လှည့်စားမှုတွေရောပြောနေတယ်။ဥကင်းစက်ကားကောင်းတဲ့တကားကို recap ပြုလုပ်ပေးသွားမှာဖြစ်ပါတယ်။ Pick About Channel ကိုကြည့်ရှုအားပေးကြတဲ့ပရိသတ်အားလုံးမင်္ဂလာပါ။ဇာတ်လမ်းလေးမစတင်ခင်မှာတော့ VPN လေးကိုဖွင့်ပြီးကြည့်ရှုပေးဖို့တောင်းဆိုပါရစေ။ကဲဒါဆိုကျွန်တော်တို့ဇာတ်လမ်းလေးကိုစလိုက်အောင်ပါ။လမ်းမတစ်ခုထပ်မှာတော့ချောမောလပ်ပတဲ့အမျိုးသမီးတယောက်ဟာလမ်းဖေးခွေးလေးတွေကိုအစာကျွေးနေပါတယ်။အဲ့ဒီချိန်လေးမှာပဲသူမနဲ့မလန့်မကန့်ကအဆောင်တစ်ခုဟာဝုံးနဲ့ပေါက်ကွဲတဲ့နဲ့အတူမိတော့မီလီယံများပါရှန်ထွက်လာခဲ့ပါတယ်။သူမဟာရုပ်ကြီးပဲအဆိုပါပေါက်ကွဲသောအဆောက်အဦစီကိုပြေးသွားခဲ့ပါတယ်။သူမပါဇက်ကလည်းနာမည်တစ်ခုကိုအော်ဟစ်ရင်းအပြေးသွားနေခဲ့တာပါ။ပေါက်ကွဲသွားတဲ့အဆောက်အဦဟာမီးတွေတောက်လောင်နေပါတယ်။သူမအရေးဆုံးပြီးအထဲကိုဝင်ကြည့်လိုက်တဲ့အခါမှာတော့လူတယောက်ဟာမီးလောင်ကျွမ်းမှုကြောင့်ဘယ်သူပဲဝါမန်းအောင်မသိရတော့ပါဘူး။ဒါပေမဲ့အဆိုပါရုပ်ပြဆင်းတဲ့မီးလောင်ခံရတဲ့အလောင်းရဲ့မလန့်မကန့်မှာတော့လက်ကောက်ဝက်ကနေပြက်နေတဲ့လက်ဖက်ကတော့မီးမလောင်သေးပါဘူး။လက်ကောက်ဝက်မှာတော့ရာနီဆိုတဲ့အမည်နာမတစ်ခုကိုတက်တူးအဖြစ်ထိုးထားပါသေးတယ်။အခင်းဖြစ်တဲ့နေရာကိုရဲရရှိတွေရောက်လာပြီးစစ်ဆေးတဲ့အခါမှာတော့သူတို့မှတ်ချက်ပေးခဲ့တာကရုပ်လောင်ဟာမသေးခင်ကပင်ဦးကောင်းကိုမာကျောတဲ့အရာတစ်ခုနဲ့ပြင်းထန်စွာရိုက်နှက်ခံရတယ်ဆိုတာပါပဲ။တတိယအနေနဲ့လက်တစ်ဖက်သာအကောင်းနိုင်ရရှိပြီးလက်ကောက်ဝက်ကတတူးရသိဆုံးသူဟာအစာဦးစီပြေးဝင်လာတဲ့ချောမောလက်ပတဲ့အမျိုးသမီးရဲ့ခင်မွန်းဖြစ်တယ်ဆိုတာပါပဲ။အဆိုပါအမျိုးသမီးရဲ့နာမည်မှာရာနီကတ်ရှက်လို့အမည်ရတဲ့အကြောင်းကိုလည်းရဲတပ်သားတစ်ယောက်ကရဲရရှိကိုရှင်းပြနေပါဗျ။ရဲရရှိဟာရာနီဆိုတဲ့အမျိုးသမီးကိုဘင်းယောက်ျားကိုတတ်တဲ့သူဖြစ်တန်တရာစင်းနဲ့ထက်မှတ်ထားခဲ့ပါဗျ။ရဲရရှိဟာရာနီကိုသူ့ဘာရဲ့ယောက်ျားဖြစ်သူရရှုနဲ့ပတ်သက်သမျှကိုစစ်မေးခဲ့ပါဗျ။သိဆုံးသွားတဲ့သူကရာနီရဲ့အမျိုးသားဖြစ်ပြီးသူ့နာမည်ကရီရှူလို့အမည်ရတဲ့ပျက်စစ်အင်ဂျင်နီယာတယောက်လည်းဖြစ်ပါတယ်။ရီရှူဟာရန်ရိုးအပ်ပြီးအေးအေးလူလူနေတတ်တဲ့လူအေးတယောက်လည်းဖြစ်ပါတယ်။ရီရှူနဲ့ရာနီတို့ဟာမိဘတွေပေးစားလို့လက်ထပ်ဖြစ်ခဲ့ကြတဲ့ဇုံတွဲလည်းဖြစ်ပါတယ်။မိဘတွေကပေးစားလို့ယူရပေမဲ့ရီရှူကရာနီကိုမြင်မြင်ချင်းချစ်ခဲ့မိတဲ့သူလည်းဖြစ်ပါတယ်။ရာနီကတည်တဲ့ရင်ပေါ်မှုကင်းဝတ္ထုတွေအရန်ကိုကြိုက်တဲ့စာဖတ်ပရိသတ်ဖြစ်တဲ့အတွက်ရီရှူကလည်းအဆိုပါမှုကင်းဝတ္ထုတွေကိုစိတ်ပါဝင်စားစွာဝယ်ယူဖတ်ရှုပေးခဲ့တဲ့အထိချက်ခဲ့တဲ့သူလည်းဖြစ်ပါတယ်။ရာနီကတော့ခစ်ဆန်ဆန်နေတတ်သူတယောက်ဖြစ်တာနဲ့အညီရီရှူနဲ့သူမရဲ့အိမ်တော်ရဲ့ဟာအစာပိုင်းမှာတင်တာယာမှုမရှိခဲ့ကြပါဘူး။လူရိုးလူအေးကြီးဖြစ်တဲ့ရီရှူဟာသူမအတွက်အိမ်တော်ရဲ့ဒုက္ခကိုလည်းမပြီးဆွနိုင်ခဲ့တဲ့အတွက်ရာနီဟာစိတ်ပျက်နေခဲ့တာပါ။ဒါပြင်ရာနီကအိမ်ကိစ္စတွေကိုပါမလုပ်တတ်မကင်တတ်တဲ့သူဆိုတော့သူတို့အိမ်ဆောင်ရဲ့ဟာအေးဆက်နေခဲ့ပါတယ်။ရာနီဟာနောက်ပိုင်းမှာရီရှူရဲ့မိဘတွေနဲ့ပါအဆင်မပြေမှုတွေဖြစ်လာခဲ့ပါတယ်။ရီရှူဟာရာနီကိုမိဘတွေနဲ့အဆင်ပြေဖို့အတွက်အိမ်ကူကိစ္စတွေကိုပါဖြည့်ဆည်းဆောင်ရွက်ပေးခဲ့ပါတယ်။ရာနီဟာရီရှူနဲ့အဆင်မပြေတိုင်းသူတို့ရဲ့ကိစ္စများဟာသူမရဲ့မိဘအမအများထံဖုံးဆက်ကတိုင်နေရှိပါတယ်။ရာနီဟာအိမ်ဆောင်ရဲ့ဒုက္ခပြေဝစွာခံစားရဖို့အတွက်ကိုယောက်ျားကိုမြှုပ်ဆွဲရသည့်တိုင်းရီရှူကပစတ်တဲ့လက်ထည့်ပေးရင်တော့မကြိုက်တတ်တဲ့လူစားမျိုးဖြစ်လို့နေပြန်ပါတယ်။ရာနီဟာဒီအကြောင်းအရာများကိုလည်းစိတ်ပြတ်စွာသူမရဲ့အမများဖုံးဆက်ကတိုင်ကြခဲ့ပါတယ်။ဒါကိုရီရှူကကြားသွားခဲ့တော့အရန်ကိုရှက်သွားခဲ့ပါတယ်။အဲ့ဒီနောက်ပိုင်းရီရှူဟာအဆက်အကြောက်ကြီးသူပြီးမိမဖြစ်သူရာနီနဲ့ခက်ခွက်ခွာပဲနေခဲ့ပါတော့တယ်။ဒါကြောင့်လဲသူတို့ရဲ့အိမ်ဆောင်ရေးဟာအေးဆက်တထက်ပို၍အေးဆက်လာခဲ့ပါတယ်။ရာနီရဲ့စိတ်ထဲမှာလည်းရီရှူဟာသူမကိုမချစ်တတ်သူတယောက်လို့ခံစားလာခဲ့ရပါတယ်။ဒီလိုနဲ့ဒီနေ့မှာတော့သူတို့ရဲ့အကြောင်းတွေထားနေတဲ့အိမ်တော်ကြီးကိုကွဲထွက်စေမယ့်ကိစ္စတခုကမခေါ်ဘဲရောက်ရှိလိုလာခဲ့ပါတယ်။ရီရှူရဲ့ဝန်ကွဲညီကိုတော်ဆက်သူနေတဲဆိုသူဟာရာနီတို့အိမ်ကိုဧည့်သည်ဖြစ်ရောက်ရှိလာခဲ့တာပါ။နေတဲဟာတန်ဆွမ်းထွားချိုင်းတဲ့ခန္ဓာကိုခံရတဲ့ရုပ်ရည်နဲ့အလွန်ကြည်ကောင်းတဲ့သူတစ်ယောက်လည်းဖြစ်ပါတယ်။စကားပြောဆိုကလည်းပြည့်ပြည့်တဲ့သူဆိုတော့မိန်းကလေးမိတ်ဆွေလည်းများတဲ့သူလို့ဆိုရမှာပါ။အဆိုပါရည်ချင်းတွေကြောင့်ပဲနေတဲနဲ့ရာနီတို့ဟာမကြခင်မှာပဲအရန်ကိုရင်းနှီးသွားခဲ့ကြပါတယ်။ကျန်နေငယ်ကြမှာတော့နေတဲ့ဟာရီရှူနဲ့ရာနီတို့ရဲ့အိမ်တော်ရေးအခြေအနေကိုရိစားမိလာခဲ့ပါတယ်။မိမချမ်းကြည်နေတဲ့နေတဲ့ကြောင့်ရာနီဟာမသိစိတ်ကပဲตายာနေခဲ့မိပါတယ်။နေတဲ့ကဗာလေးစားချင်တဲ့တခွန်းထဲနဲ့ပဲသူမဟာအရင်ကမလုပ်ဖူးခဲ့တဲ့အချက်အပြုတ်ကိစ္စတွေကိုပါစိတ်ပါလက်ပါချက်ပြုတ်တက်လာခဲ့တဲ့အထိပါပဲ။တသက်လွတ်သာစားတတ်တဲ့ရာနီဟာနေတဲ့ကအသားဟင်းစားချင်တယ်ဆိုတဲ့စကားကြောင့်အသားဟင်းပါချက်ပြုတ်လာတတ်အောင်စူးစမ်းခဲ့ပါတယ်။ဒါကိုဘာမှမသိခဲ့တဲ့ရီရှူကတော့ပြောင်းလဲလာတဲ့ရာနီကြောင့်ချိတ်ပြီးချိန်နေနေခဲ့ပါတယ်။လီဗီရီရဲ့နောက်မှာမုန်တိုင်းထန်တော်မယ်ဆိုတာကိုတော့ရီရှူတယောက်မသိခဲ့ပါဘူးဒီလိုနဲ့ရာနီနဲ့နေတဲ့ဟာသူတို့ရဲ့သွေးသားဆန္ဒအတွက်ရီရှူရဲ့ကွယ်ရာမှာဖောက်ပြန်ခဲ့ကြပါတော့တယ်လူယိုကြီးရီရှူခင်ဗျာတော့ဘာမှမသိခဲ့ရှာပါဘူးရာနီဟာရမတ်နုံထဲမှာပျော်မွေ့နေခဲ့ပြီးနေတဲ့နဲ့အတူထွက်သွားဖို့အထိပါကြံရွယ်ထားခဲ့ပါတယ်ရီရှူကိုလည်းအမှန်တမ်းဖွင့်ပြောပြမယ်လို့လည်းသူမကနေတဲ့ကိုပြောပြခဲ့ပါတယ်
ဒါပေမဲ့သူမမတိလိုက်ခဲ့တာကနေတဲ့ဟာဘယ်ရာကူမှအလေးနဲ့မထားတတ်တဲ့သူဆိုတာပါပဲတရမှာတော့နေတဲ့ဟာသူမကိုတော့နှုတ်ဆက်ပဲထွက်သွားခဲ့ပါတယ်အယူမှုဖြစ်နေခဲ့တဲ့ရာနီကတော့အဲ့ဒီညမှာပဲရရှုကိုသူမနဲ့နေတဲ့တို့အကြောင်းကိုဖွင့်ပြပြခဲ့ပါတယ်နေတဲ့ကိုသူမချစ်မိနေတယ်လို့လည်းဝန်ခံခဲ့ပါတယ်နောက်တရမှာတော့ရရှုဟာနေတဲ့ရှိတဲ့အရက်ကိုသွားပြီးနေတဲ့ကိုတတ်ဖို့အထိလှုပ်ခဲ့ပါသေးတယ်ဒါပေမဲ့တမာထွားကြိုက်တဲ့နေတယ်ကိုရရှုတယောက်မတိုက်ခိုက်နိုင်ခဲ့ပါဘူး။သူကသာနေတယ်ရဲ့တိုက်ခိုက်ထိုးချိတ်ခြင်းကိုခံခဲ့ရပါတယ်။ရာနီဟာရရှုနဲ့အတူမနေနိုင်တော့တဲ့အကြောင်းကိုပြောပြီးသူမရဲ့မိဘရိစီကိုပြန်ဖို့လှုပ်ခဲ့ပါတယ်။ရရှုကလည်းအရန်ကိုစိတ်နာသွားခဲ့တာကြောင့်ခွင့်ပြုခဲ့ပါတယ်။ကျမမှားခဲ့တယ်ဆိုတာကိုမကြခင်မှာပဲကောင်းကောင်းနားလည်ခဲ့ပါတယ်လို့ရာနီကရဲရရှိကိုပြောပြနေခဲ့ပါတယ်။ရဲရရှိကတော့ရာနီဟာအလွန်တရာညံ့ညံ့နဲ့များတဲ့မိမတယောက်လို့ယူဆထားခဲ့ပါတယ်။လူသားလက်နက်ကိုဖြောက်ပြီးနေတယ်ကိုလွတ်မြောက်အောင်ဖျက်ပြေးခိုင်းလိုက်တာဖြစ်မယ်လို့လဲကောက်ချက်ချခဲ့ပါတယ်။ဒါပေမဲ့လည်းတက်တဲ့ပခိုင်လုံးတဲ့အတွက်သူမကိုဆွဲချက်တင်နိုင်ဖို့အတွက်ရဲရရှိဟာအမှုကိုအပူတပြင်းစုံစမ်းနေခဲ့ပါတယ်။ရရှုရဲ့တငယ်ချင်းဖြစ်သူကလည်းရရှုဟာသူ့မိမဖြစ်သူရာနီကိုယူယူမှုမှုချက်တတ်သူတယောက်ဖြစ်ကြောင်းအဲ့ဒီမိမနဲ့သူ့ရီးစားနေတယ်ကသာသူ့တငယ်ချင်းကိုအရှင်လက်လက်မိရှို့တက်ခဲ့တာဖြစ်နိုင်အောင်ကိုရဲစခန်းမှာထွက်ဆိုခဲ့ပါတယ်။ရဲရရှိကရာနီကိုခမည်းဟာမြတ်ချသူနဲ့အတူလူတက်ဖို့ချန်ရခဲ့ဘူးတလားလို့မေးတဲ့အခါမှာတော့ရာနီဟာနှုတ်ဆက်လို့တာနေခဲ့ပါတယ်။ဒါပေမဲ့ရာနီဟာသူမမှားခဲ့တာတွေအတွက်သူ့ယောက်ျားဖြစ်သူရရှုကိုပြန်လဲတောင်းပန်ပြီးသူမဘဝကိုပြန်လဲစတင်ခဲ့ကြောင်းကိုလည်းရဲရရှိဖြစ်သူဟာဝန်ခံပြောကြခဲ့ပါတယ်။အပြင်မှာတော့ရာနီနဲ့နေတယ်တို့ရဲ့ဖောက်ပြန်တဲ့တင်ဟာပြန့်နှံ့နေခဲ့ပါတယ်။ရရှုဟာလည်းအပြင်ထွက်တိုင်းဖောက်ပြန်တတ်တဲ့မိမတယောက်ရဲ့ယောက်ျားအဖြစ်လူအများရဲ့လှောင်ပြောင်ကဲ့ရဲ့ခြင်းကိုခံခဲ့ရရှာပါတယ်။ရာနီဟာသူမကြောင့်ရရှုဟာလူတကာရဲ့ကဲ့ရဲ့ပြစ်တင်ခံရတာကိုတွေ့တဲ့အခါသူမအပေါ်ရရှုထရှိခဲ့တဲ့ချက်ချင်းမြတ်တာတွေကိုခံစားနားလည်လာခဲ့ပါတယ်။ဒါကြောင့်ရာနီဟာသူမရဲ့မိဘတွေစီကိုမပြန်တော့ဘဲရရှုနဲ့သူမရဲ့အိမ်ထောင်ရေးကိုပြန်လည်စတင်ရန်ကြိုးစားခဲ့ပါတယ်။ဒါပေမဲ့ရာနီဟာရရှုစီကမမျှော်လင့်ခဲ့တဲ့ခက်တံကြံတန်းတဲ့တုံ့ပြန်မှုများကိုသာရရှိခဲ့ပါတယ်။ရရှုဟာသူမရဲ့အသက်ကိုအန္တရာယ်ဖြစ်စေနိုင်တဲ့လောက်ရက်များကိုပါလှုပ်ဆောင်လာခဲ့တဲ့အတွက်တစ်ချိန်ကလူရိုးကြီးရရှုမှဟုတ်ပါလိစားလို့သူမကြီးကြီးကွက်ကွက်ခံစားခဲ့ရပါတယ်။တစ်ချိန်မှာတော့ရရှုဟာသူမကိုနားလည်ပြီးပြန်ချစ်လာမှာပဲဆိုတဲ့မျှော်လင့်ချက်နဲ့ရာနီဟာဒုက္ခတွေကိုခါစီပြီးခံခဲ့ရပါတယ်လို့ရဲရရှိကိုပြောပြခဲ့ပါတယ်။ရဲရရှိကခမည်းယောက်ျားကခမည်းကိုတတ်ဖို့ကြံ့ရွံ့နေတယ်ဆိုတာကိုသိခဲ့နဲ့ဘာကြောင့်ရဲကိုမတိုင်ခဲ့တာလဲမိဘတွေကိုလည်းဘာကြောင့်မပြောခဲ့တာလဲလို့မေးတဲ့အခါရာနီကဘသူ့ကိုမှမတိုင်ခဲ့ပါဘူး။ဘာဖြစ်လို့လဲဆိုတော့ကျမကအမားကြီးတခုကိုလှုပ်ခဲ့တာဆိုတော့အဲ့ဒီအတွက်ပြန်ပေးဆက်ရမယ်ဆိုတာကိုနားလည်ထားလို့ပါပဲလို့ပြန်ဖြေခဲ့ပါတယ်။ပြီးတော့သူမကပန်တာတီဆိုတဲ့စာရေးဆရာတယောက်ကရေးသားခဲ့တာရှိတယ်။အဆုံးမရှိတော့ချက်ဟာသွေးဆက်အနေငယ်တော့ရောထွေးနေပါတယ်လို့ဆိုထားတယ်မဟုတ်လားလို့ရဲရရှိကိုပြန်ပြောခဲ့ပါတယ်။ဒီရမှာတော့သူမဟာရရှုခွင့်မလွတ်နိုင်တဲ့ဘဝမှာနေတာထက်သေသွားတာကောင်းမယ်လို့ပြောပြီးရရှုကိုလည်းသူမဟာတတ်ဖို့ကိုလည်းခွင့်တောင်းခဲ့ပါတယ်။သူမချစ်ချင်တဲ့အသေးခံပါမယ်ဒါမှမဟုတ်လေသူမကိုနောက်တစ်ချိန်လောက်အခွင့်အရေးပေးနိုင်မလားလို့တောင်းဆိုခဲ့ပါတယ်ရရှုရဲ့ဒေါသတွေကလည်းအရေးပျော်စပြူလာခဲ့ပါတယ်ရာနီဟာသူမရဲ့အမားတွေအတွက်ရရှုကိုအစွမ်းကုန်ဖြည့်ဆည်းကျင်နာပေးခဲ့ပါတယ်ဒီလိုနဲ့ပဲသူတို့ရဲ့အိမ်တော်ကြီးဟာနားလည်မှုချစ်ချင်းမြတ်တာတွေနဲ့ပြန်လည်အသက်ဝင်လာခဲ့ပါတယ်လို့ရာနီဟာလွန်လွန်ဆွေးဆွေးနဲ့ပဲရဲရရှိထံမှထွက်ဆိုနေပါတယ်ရဲရရှိဖြစ်သူကတော့ရာနီစကားတွေကိုယုံကြည်ဖို့ခက်ခဲနေတော့မှာပဲရာနီဟာသူတို့ကိုတဲလွန်စာဖြောက်ဖို့အတွက်ဇလန်းတွေဆင်နေတယ်လို့လည်းရဲရရှိကတံပြားရှိနေတာဖြစ်ပါတယ်။ဘာဖြစ်လို့လဲဆိုတော့ရရှုသေဆုံးမဲ့နေ့လယ်2နာရီလောက်မှာကုံအင်းကြီးအနီနဲ့အုတ်ထုတ်အပြာရောင်ကိုစောင်းထားတဲ့နေတဲ့ဟာသူမတို့အိမ်ကိုရောက်ရှိလာခဲ့တယ်ဆိုတာကိုအိမ်ဒီနာချင်းများရဲ့ပြောပြချက်အရရဲဘက်ကစုံစမ်းသိရှိထားခဲ့ပြီးဖြစ်နေလို့ပါပဲ။နေတဲ့ရောက်လာပြီး15မိနစ်ကြာတဲ့အချိန်ရရှုကလည်းပြန်လည်ရောက်ရှိလာခဲ့ပါတယ်။ခဏကြာမှာတော့ရာနီက88ကိုလွယ်ပြီးအိမ်ထဲကထွက်သွားခဲ့ပါတယ်။ရာနီကအိမ်ထဲကထွက်လာပြီးမှအိမ်တကားကိုပိတ်ဖို့ကိုအပြင်မှာစော့နေတဲ့မူနီဆိုတဲ့ကလေးမလေးတယောက်ကိုအကူအညီတောင်းပြီးတကားပိတ်ခိုင်းလိုက်တဲ့အချိန်တကယ်တမ်းတကားကိုလာပိတ်သွားသူကနေတယ်ဖြစ်နေတယ်လို့အဆိုပါကလေးမလေးမူနီကပြောပြချောင်းကိုလည်းရဲဘက်ကစုံစမ်းသိရှိထားခဲ့ပါတယ်ပြီးတော့သူမဟာလမ်းချတစ်စီးကိုခါပြီးဖက်ခွာသွားခဲ့တာလို့ရဲဘက်ကလမ်းချမောင်းသူကိုလည်းခေါ်ယူစစ်ဆေးပေးခဲ့ပါသေးတယ်လမ်းချမောင်းသူကတော့ရာနီဟာသူ့ရဲ့လမ်းချကိုငားလို့သူမကိုဈေးတစ်ခုတည်းကိုလိုက်ပို့ခဲ့ကြောင်းဈေးထဲတွင်လည်းသူမကတူးသားဆိုင်တွင်သူသားဝယ်ယူပြီးခုတ်ခိုင်းနေတာကိုလည်းသူမြင်ခဲ့ကြောင်းအပြတ်မှာလည်းသူရဲ့လန်ချာဖြစ်တာပြန်လာခဲ့ကြောင်းအဆိုပါပောက်ကွဲမှုဖြစ်ပွားရာအိမ်ကြီးအရောက်တွင်ရာနီကဆင်းကလမ်းပေါ်ရှိခွေးလေးတွေကိုသူသားတွေကတချို့ကိုကျွေးနေကြတာတွေ့ရှိခဲ့ကြောင်းအဲ့ဒီအချိန်မှာပဲအခင်းဖြစ်ပွားရာနေအိမ်ကကျဲလောင်စွာပောက်ကွဲပြီးမိလောင်သွားခဲ့တဲ့အချိန်ကြမှာရာနီဟာအိမ်ထဲကိုပြေးဝင်သွားတာဖြစ်ကြောင်းထွက်ဆိုခဲ့ပါတယ်ရဲရရှိဖြစ်သူလည်းဆက်သွယ်မှုတစ်ခုတောက်ရှိလာပါတယ်အ
အခင်းဖြစ်တဲ့နေ့ကရိုက်ကူထားတဲ့ဗီဒီယိုဖိုင်တစ်ခုမှာအခင်းဖြစ်ပွားရနေ့နောက်ပတ်မြစ်ထဲကိုလူလူဦးရေကူးပြီးဖတ်ပြီးသွားတဲ့ဗီဒီယိုဖိုင်တစ်ခုပဲဖြစ်ပါတယ်။အဆိုပါလူရဲ့မျက်နှာကိုတဲကွဲစွာမမြင်ရပေမဲ့သူဝတ်ထားတဲ့ကုန်အင်ဂျီအင်ဒီနဲ့အုတ်ထုတ်အပြရောင်ကြောင့်ရဲဘက်ကအဆိုပါလူကိုနေတယ်လို့ကောက်ချက်ချခဲ့ပါတယ်။ဒါဆိုရင်ရာနီနဲ့နေတယ်လို့ပေါင်းပြီးရီရှူးကိုလုံချန်ခဲ့လေသလားလို့ရဲရရှိရဲ့တန်တရာဟာပုံမှန်ကြီးမှလာခဲ့ပါတယ်။ရဲဘက်ကနေတယ်ကိုအပူတပြင်းရှာဖွေခဲ့ကြပေမဲ့လည်းနေတယ်ဟာပျောက်ချင်းမလားပျောက်နေခဲ့ပါတယ်။ရဲဘက်ကရဲရရှိများဟာရာနီကိုအနူလီရောအကျန်းနှီးနဲ့ပါရိုက်နှက်မေးမြန်းခဲ့ပေမဲ့လည်းရာနီကသူ့မယောက်ျားမိတို့သိဆုံးသွားခဲ့သည်နဲ့နေတယ်ထွက်ပြေးသွားခဲ့တာကိုပါမသိဘူးလို့ပဲညှဉ်းဆန်နေခဲ့ပါတယ်။ရာနီရဲ့အမှုဟာတသက်မခိုင်လုံမှုတသက်ကံပစ္စည်းမတင်ပြနိုင်လို့မှုနဲ့တူနှစ်လနီးပါးကြာမြင့်လာခဲ့တဲ့အတွက်အမှုလိုက်ရဲရရှိဟာအထက်ရဲ့ဖိအားပေးမှုများကိုလည်းခံလာခဲ့ရပါတယ်။တတိခိုင်မှဆိုမှရှိတာကြောင့်ရာနီကိုပြန်လုပေးဖို့ကိုလည်းသတင်းမီဒီယာတွေကဖိအားပေးတောင်းဆိုလာကြပါတယ်။ရာနီအမှုကိုကင်တွေရဲ့အချိန်နည်းသာကြံတော့တာကြောင့်ရဲရရှိဟာမှုကင်းပညာရှင်ဖြစ်သူနဲ့တိုင်ပင်ကမှုသားဖော်ဆက်ကိုအသုံးပြုစစ်မိခဲ့ပါတယ်။မှုကင်းပညာရှင်ကရာနီဟာခမရယောက်ျားကိုခမရတက်ခဲ့သလားလို့မေးတော့ရာနီကမတက်ခဲ့ပါဘူးလို့ပဲဖြေခဲ့ပါတယ်။နေတယ်နဲ့ရောဖောက်ပြန်ခဲ့တာဟုတ်ပါသလားလို့ထပ်မေးတဲ့အခါရာနီကဟုတ်ပါတယ်လို့ပြန်ဖြေခဲ့ပါတယ်။ခမရယောက်ျားကိုနေတယ်ကတက်ခဲ့တာလားလို့မှုကင်းပညာရှင်ကမေးတော့ရာနီကသူမသိပါဘူးလို့ပဲဖြေခဲ့ပါတယ်။ဒါဆိုရင်ခမားကပဲခမားယောက်ျားကိုတတ်ခဲ့တာမဟုတ်လားလို့မေးတဲ့အခါကျမယောက်ျားကိုလုံးဝမတတ်ခဲ့ပါဘူးလို့ပြန်ဖြေခဲ့ပါတယ်။မူသားဖော်ဆက်ကလည်းရာနီရဲ့တုံ့ပြန်မှုမှာလိန်ညာမှုမရှိခဲ့ဘူးလို့ဖော်ပြခဲ့ပါတယ်။ရဲရရှိဟာလူသက်မှုမှာရာနီပါဝင်ပတ်သက်နေတယ်လို့လက်ထစ်ချယုံကြည်နေပေမဲ့အထက်ကတော့ရာနီအမှုကိုပိတ်ပြီးတကယ်လူသက်တရားခံဖြစ်ယူဆရတဲ့နေတဲ့ကိုသာစုံစမ်းဖမ်းဆီးဖို့မိန့်ပေးညွှန်ကြားခဲ့ပါတယ်။ဒါကြောင့်ရာနီဟာတန်တရားတရားခံဖြစ်မှအမှုပိတ်သိမ်းပြီးသူမှလည်းလොမြောက်ခွင့်ရခဲ့ပါတယ်။ရဲရရှိဟာအထက်ရဲ့ဖိအားပေးခြင်းကြောင့်ရာနီကိုလှုပ်ပေးခဲ့ရပြီမဲ့ရီရှူးဟာရာနီနဲ့နေတယ်လို့ရဲ့ပူးပေါင်းတက်ဖြတ်မှုကြောင့်သိဆုံးခဲ့ရတာလို့ပဲယူဆနေခဲ့ပါတယ်။အမှုဟာလည်းလက်ဆုပ်လက်ကင်တက်သိမဖော်ပြနိုင်တာကြောင့်မှတ်တမ်းတစ်ခုအနေနဲ့ပဲပြီးဆုံးသွားခဲ့ပါတယ်။နောက်9နှစ်ကြာမှပဲရဲရရှိဟာနေတစ်ခုကိုပြောင်းရွှေ့အမှုထမ်းခဲ့ရပါတယ်။ရဲရရှိမိသားစုဟာမိရထားပူရာယုံတခုရဲ့ဈေးဆိုင်လေးတခုမှာမဝယ်ရင်ရဲရရှိဟာဆိုင်ထဲကဝတ္ထုစာအုပ်ရောင်းတဲ့စာအုပ်စင်ပေါ်ကစာအုပ်အုပ်ကိုသတိထားမိသွားခဲ့ပါတယ်။ရာနီကိုရဲဌာနမှာသူစစ်စစ်မေးမြန်းခဲ့စဉ်ကသူမပြောခဲ့တဲ့ဝတ္ထုစာအုပ်ကိုတွေ့ရှိခဲ့တာပဲဖြစ်ပါတယ်။သူမပြောပြခဲ့တာကပန်တာတီဆိုတဲ့စာရေးဆရာတစ်ယောက်ကရေးသားခဲ့တာရှိတယ်။အဆုံးရှိသောအချက်ဟာသူ့ဆက်အနေနဲ့တော့ရောထွေးနေပါတယ်ဆိုတဲ့ရာနီရဲ့စကားလေးတွေကိုရဲရရှိဖြစ်သူဟာပြန်လည်ကြားရအောင်လာခဲ့ပါတယ်။ဒါနဲ့ပဲရဲရရှိကပန်တာရီရေးတဲ့ဝတ္ထုစာအုပ်တအုပ်ကိုဝယ်ကယထာစီရင်ဖတ်လာခဲ့ပါတယ်။ဒီလိုနဲ့ယထာဟာတပူရာပြီးတပူရာဆက်ရောက်လာခဲ့တယ်လို့ဝတ္ထုဇလန်းရဲ့ဇက်ရှိန်တွေဇက်ဝင်ခန်းတွေဟာရဲရရှိမဖြစ်ရှင်းနိုင်ခဲ့တဲ့ပုစာတွေရဲ့အဖြစ်တွေကိုတခန်းပြီးတခန်းပုံရိပ်တွေဟာတစ်ခုပြီးတစ်ခုထင်ရှားလုံလာခဲ့ပါတော့တယ်။ရာနီဟာရီရှူရဲ့ခွင့်လွှတ်မှုကိုပြန်ရတဲ့အခါအယံကိုပျော်ရွှင်ခဲ့ပါတယ်။သူမရဲ့ဘဝမှာတကယ်ချစ်ရမယ့်သူကိုလည်းကွက်ကွက်ပြပြနားလည်လာခဲ့ပါတယ်။သူမရဲ့အမအတွက်လည်းရီရှူးပေါ်အရင်ကားထပ်ပို့လို့ချက်ခင်ကျင်လာခဲ့ပြီးသူတို့နှစ်ယောက်ရဲ့အိမ်တော်ကြီးကလည်းဂန္ဓာရာထဲကအိုရီစစ်ပမာငင်းချမ်းအေးမြလာခဲ့ပါတယ်။ဒါပေမဲ့သူတို့ရဲ့တာယာတဲ့အချိန်လေးတွေကိုဖျက်ဆီးဖို့အတွက်နေတယ်ဟာဒုတိယအချိန်ရောက်ရှိလာခဲ့ပါတယ်။တရက်မှာတော့ရာနီမာခဲ့တဲ့ဈေးဝယ်ပစ္စည်းတွေအတွက်ရီရှူးအပြင်ထွက်ဝယ်နေချိန်မှာပဲရာနီစီကိုနေတယ်ရောက်ရှိလာခဲ့ပါတယ်။ရီရှူးဟာသူ့ကိုတိုက်ခိုက်ခဲ့တဲ့အပြင်ပဝင်းကျင်မှာလည်းနှာဘူးလို့အပြောခံခဲ့ရတဲ့အတွက်မချေမနှက်ချက်တွေနဲ့ရာနီနဲ့ရီရှူးရဲ့အိမ်တော်ကြီးကိုဒုတိယကြိမ်ဖျက်ဆီးရန်ကြံရွယ်ပါတော့တယ်။နေတယ်ရောက်လာပြီးမကြခင်မှာပဲရီရှူးလည်းဈေးဝယ်ရာကပြန်ရောက်လာခဲ့ပါတယ်။နေတယ်ကသူ့ကိုလူအများကမတိန်ကောင်းလို့အခေါ်ခံရတာကိုမချေနှက်ကြောင်းနဲ့သူနဲ့ရာနီတို့ဟာနှစ်ဦးစလုံးရဲ့ဆန္ဒနဲ့ဖောက်ပြန်ခဲ့တာဖြစ်ပြီးအဆိုပါကိစ္စကိုလည်းသူကဖုံးပြဲဗီဒီယိုမှတ်တမ်းပြုလုပ်ထားကြောင်းကိုပြောကအချက်ကင်ရင်ရှားခဲ့ပါတယ်။ရီရှူးဟာနေတယ်ရဲ့စော်ကားမှုတွေကိုသတိမခံနိုင်ခဲ့ပဲသူတို့နှစ်ဦးဟာအပြင်းအထန်တိုက်ခိုက်ခဲ့ပါတယ်။ရီရှူးဟာနေတယ်ရဲ့တိုက်ခိုက်မှုတွေနဲ့မေမျောလူနီနီဖြစ်နေစင်မှာပဲရာနီဟာအကြောက်လွန်ပြီးရေခဲတစ်တာတစ်ခုတည်းကအေးခဲနေတဲ့တိုးပေါင်ချောင်းနဲ့နေတယ်ရဲ့ဥကောင်းကိုပြင်းထန်စွာရိုက်နှက်ပစ်လိုက်ပါတယ်။အားပါတဲ့ရိုက်နှက်မှုကြောင့်ပဲနေတယ်ဟာအဆိုပါနေရာမှာပဲသေဆုံးသွားခဲ့ပါတယ်။တကယ်လို့ရာနီသာလူသက်မှုနဲ့အဖမ်းခံခဲ့ရပါကသူတို့ရဲ့အိမ်တော်ကြီးဟာပြန်လည်ပြုတ်ကွဲရတော့မှဖြစ်တဲ့အတွက်ရီရှူးဟာသူ့ဖက်ခဲ့တဲ့မှုကင်းဝတ္ထုတွေတည်းကအကြောင်းအရာကိုလက်တွေ့အသုံးချဖို့ကြံစည်လာခဲ့ပါတော့တယ်။ရီရှူးဟာပထမဦးစွာနေတယ်ရဲ့လက်ဖက်ကိုလက်ကောက်ဝတ်မှဖြတ်တောက်ပစ်ခဲ့ပါတယ်။အဲဒီနောက်ရီရှူးဟာသူ့ရဲ့လက်ဖက်ကိုလည်းဖြတ်ပစ်ဖို့လှုံ့ဆော်ပါတော့တယ်။ဒါကိုမကြည့်ရလို့ရာနီကတားခဲ့ပေမဲ့ရီရှူးကသူ့ရဲ့အကြံစီကိုပဲအကောင့်ထည့်ဖို့ခဲ့ပါတယ်။အဲဒီနောက်ရီရှူးဟာနေတယ်ရဲ့အဝတ်အစားနဲ့သူ့ရဲ့အဝတ်အစားတွေကိုလဲလှယ်ဝတ်ဆင်ခဲ့ပါတယ်။ရာနီကိုလည်းနေတယ်ကိုတတ်ခဲ့တဲ့တသက်ကံပစ္စည်းဖြစ်တဲ့သူပေါင်ချောင်းကိုဈေးသို့သွားရောက်ခုတ်ထည့်ပြီးခွေးကျွေးကတသက်ကံပစ္စည်းကိုဖြတ်စည်းစေခဲ့ပါတယ်။
ရာနီစေးမှပြန်မြောက်ခင်အချိန်တော်တွင်မှာပဲကိစ္စတစ်ခုကိုလည်းစနစ်ကျပြင်ဆင်ထားခဲ့ပါသေးတယ်ရရှူဟာပျက်စစ်အင်ဂျင်နီယာတယောက်ဖြစ်တာနဲ့အညီအိမ်တွင်းပျက်စစ်ပစ္စည်းတွေနဲ့ဖောက်ခွဲမှုတစ်ခုကိုပြင်ဆင်ထားခဲ့ပါတယ်ဖောက်ခွဲမှုတွင်အရာအားလုံးကိုမီးလောင်ပျက်စီးအောင်ပြုလုပ်ခဲ့ပေမဲ့ရရှူဟာရာနီနာမည်ကိုတက်တူးထိုးထားတယ်သူ့ရဲ့လက်တစ်ဖက်ကိုတော့ရဲတွေကိုလှည့်စားဖို့အတွက်မီးမလောင်အောင်စီမံထားခဲ့ပါတယ်အဲ့နောက်သူဟာနေတရဲ့အဝတ်အစားတွေကိုဝတ်ကာအိမ်နောက်ဘက်ကမြေအတွင်းမှာနေတယ်ဖြစ်ဟန်ဆောင်ပြီးရေကူးကထွက်ပြေးလွတ်မြောက်ခဲ့ပါတယ်။ဝိတုစာအုပ်ထဲကနောက်ဆုံးစာသားလေးတစ်ကြောင်းဖြစ်တဲ့ဘာရီရဲ့အချစ်နဲ့ဆွန့်လွတ်အနစ်နာခံမှုတွေဟာညချောင်းနဲ့အတူရောပါသွားပါတယ်ဆိုတော့စာသားလေးကိုဖတ်ပြီးမှတော့ရဲရရှိဟာမူသားဖော်ဆက်ကိုတံပြရရှင်းသွားခဲ့ပါတယ်။မူသားဖော်ဆက်ကအပားမပါဘူးလေ။သူမလည်းအမှန်တွေပြောသွားခဲ့တာပဲ။သူမကသူမယောက်ျားကိုမတက်ခဲ့ဘူး။နေတယ်ကလည်းသူမယောက်ျားကိုမတက်ခဲ့ဘူး။နေတယ်နဲ့သူမပေါင်းပြီလေသူမယောက်ျားကိုမတက်ခဲ့ဘူးရဲရရှိရဲ့သဘောကျစွာရီမောအော်ရတန်ဟာယထာခုံပေါင်းတန်နဲ့အတူလွင့်ပြန်သွားခဲ့ပါတော့တယ်မြို့တစ်မြို့ရဲ့ယထာပူရာယုံလေးတစ်ခုကိုရာနီဟာရောက်ရှိလာခဲ့ပါတယ်သူမရဲ့ဘဝအတွက်လက်ကလေးတစ်ဖက်ကလည်းစောင့်မျှော်နေပါတယ်တကယ်လို့အချစ်ကခမည်းကိုမြူးသွစ်စီရင်အဲ့ဒါအချစ်စစ်မဟုတ်သေးဘူးအုံတော့မရှိတဲ့လူတွေပဲပြင်းဖို့ကောင်းတဲ့ဆက်ဆံရေးမှာခိုလုံကြတာပါလို့ဆိုရင်ဇလန်လေးဟာချစ်သူနူးရဲ့အပြုံးတွေနဲ့ချုံမြင့်စွာအဆုံးသတ်သွားခဲ့ပါတယ်နောက်ရက်တွေမှာလည်းဒီလိုစကားကောင်းတွေကို recap ပြုလုပ်တင်ဆက်ပေးသွားမှာဖြစ်လို့ကျွန်တော်တို့ရဲ့ recap box channel ကို subscribe လေးပြုလုပ်ပေးသွားပါအောင်နော်စကားလေးကိုအချိန်ပေးကြည့်ရှုပေးကြတဲ့အတွက်ကျေးဇူးအထူးတင်ပါတယ်